ကျွန်တော်အနေနဲ့လက်နက်ကန်အကြမ်းဖက်တန်းဆူမှုတွေပေါ်မှာလက်လျော့ဖြည့်ရှင်ပေးသားမှာမဟုတ်ဘူးဆိုတာလည်းပြောချလိုပါတယ်ဟုတ်ပါရှင်လို့ NCA မလုပ်နဲ့အဲ့ဒီ NCA တွေကြောင့်နော်ရန်သူကိုတဘုံကိုအင်အားမှုဝေရောက်အောင်ကြံတိုက်တယ်လို့မျိုးဖြစ်နေတာကဲသူပြောတာနော်အဲ့ဒီ NCA တွေနော်ဘာဘာတဲ့ပုံတာမဟုတ်ဘူး NCA NCA ခုရှမ်းတော့တော့လုံးကုန်ပြီလောက်ဖြစ်နေတဲ့ဒီတီဝေါ်တွေအစစ်စစ်ဖြစ်လာတယ်ချော့တိုက်ဒုံးတွေဒရုန်းတွေရန်သူတွေအမြောက်အများနဲ့အခုတောင်ကန်တိရောက်လာတာနော်ဒီလောက်အောင်နေတဲ့လိုင်ကောင်းထွက်တော့မယ်အတန်နေနဲ့လူဝင်နေပြောနေတဲ့သတင်းတွေကိုလည်းမလုပ်ဘူးအဲ့ဒီလိုနော်ရန်နဲ့ညံဝေးတွမ်းပြီးတော့ဘုံတန်အနတ်တန်စူးညံနေတဲ့အချိန်မှာအမေရိကန်တို့အပြစ်ခတ်ရက်စဲငိမ့်ကြိုင်းသဘောတူစာချုပ်ကိုနေပြစ်ပြစ်ပတ်လဲဆိုပြီးတော့မင်းအောင်မရတော့ဘောကောင်းဖြစ်ပါနော်အောက်မှာတင်းကတိပဲအပြုတ်ပြီးတော့စစ်ကွေးတွေရတာပေါ့နော်အဲ့တော့အဲ့ဒီကွဲမှာကိုယ်ဆောင်ကြီးဆောင်ကြီးထားတွန်းလိုက်တယ်လက်နက်ကင်ပြီးတော့တောင်းဆိုရတဲ့အရာတွေဘာမှမမလိုက်တော့ပဲနဲ့တနိုင်ကန်တော့ဆက်လက်စိတ်နေမယ်ပေါ့သူအဲ့လိုပြောတဲ့အချိန်မှာပန်ဝါမှာမှာအဓိကကြားတဲ့စကမ်းတွေကိုတိတ်ပြီးတော့ပြန်ရေးအသေးတယ်Hello အားလုံးမိတ်ဆွေများပါကျွန်တော်လည်း official channel အားလုံးကိုပြန်လည်ကြိုဆိုလိုက်ပါတယ်เนาะဒီနေ့မနေ့မှာတော့ကျွန်တော်တို့ကြည့်မဲ့တဲ့တင်လေးတွေကတော့เนาะဒီနေ့မနေ့ခင်းရဲ့တဲ့တင်လေးတွေကိုကျွန်တော်အတက်နဲ့ဆုံးတို့ချုံနဲ့တင်ဆက်ပေးသွားမယ်နောက်ပြီးကြတော့เนาะနောက်ပြီးကြတော့မင်းကြီးကတော့စစ်ကောင်စီကတော့ NCA ကိုစေမြောက်လို့ရဲ့တဲ့တင်တွေလည်းပါမယ်เนาะအဒီရဲ့ Champion စစ်ကောင်စီကဘယ်လိုမျိုးနေပြောတာလဲဆိုတာလို့ကိုလည်းကျွန်တော်နောက်မှာထည့်ပေးထားပါတယ်เนาะနောက်ပြီးကြတော့ဒီ NCA ကိစ္စနဲ့ပတ်သက်ပြီးတော့เนาะငါဘုံကလည်းဘယ်လိုမျိုးလောင်ထားမလဲဆိုတော့ကိုကျွန်တော်တို့ကြည့်ရှုရမှာဖြစ်ပါတယ်เนาะနောက်ဆုံးမှာကတော့စီတင်ပွေးထက်မြောက်တော့စီကနေเนาะဒီရဲ့ကြောင့်လာနဲ့ပတ်သက်ပြီးတော့သူတို့ရဲ့ဘ ਹੁ တတာ၃တချက်လေးတွေကိုကျွန်တော်တို့နောက်ထပ်ရပြီးတော့အားရစာလေးတွေကြားရမှာဖြစ်ပါတယ်နော်။ကဲပထမအုပ်ဆုံးကတော့နော်ဒီနေ့မနက်ခင်းရဲ့တရင်လေးတွေကိုကျွန်တော်အတက်နိုင်ဆုံးအတူချုံလေးနဲ့ဖတ်ပြပါမယ်နော်။ပထမအုပ်ဆုံးတရင်လေးကတော့နော်စကိုင်းတိုင်းနဲ့ကမ့်ပလိုမြို့နဲ့ဇီကုံမြို့ပေါ်တွင်နော်ရီစာဖြစ်သူနဲ့တဲ့တွားရုပ်တွေ့ဆုံဒီတဲ့အကျံဖက်စစ်ကောင်စီတတနာဦးကိုအရှင်ဖန်းစီရမိခဲ့ကြောင်းကမ့်ပလိုရဲ့နော်တွန်လိုင်းတပ်ဖွဲ့ဝင်တာဝန်ရှိသူကပြောဆိုထားတဲ့ဆိုတဲ့တရင်လေးပဲဖြစ်ပါတယ်နော်။ကဲကြည့်မင်းရကလည်းနော်အမစစ်တစ်ဂိမ်းမှမတိ PDF ဂိမ်းမှမတိလမ်းမှပြပြနုခုလည်းနော်အမနာဝူထားပြီးတော့လာဖန်းခံရပြန်ပြီနော်မင်းတို့စခွေးတွေဘောကလည်းကြည့်ဦးတေးပီတေးမရိုးရဘူးနော်ပြောစရာတွေကြည့်ပဲကဲနောက်ထပ်တရင်နော်တီဘောမျိုးရှိဆက်တဲ့ရဲ့တက်စကန်အလုပ်ကိုတိုက်ခိုက်တိုင်ပိုက်မှုအတွင်ဟာဝီဇာလက်နက်ကြီးများအပါဝင်နော်လက်နက်မျိုးစုံ200နီးပါးကိုနော်တင်စီရမိထားတယ်နော်ဆက်တဲ့ကနော်ရဲတပ်ပြည်သူများကိုနော်ဦးတီရွက်လေကြောင်းမြေပုံကျဲတိုက်ခိုက်မှုကြောင့်ပြည်သူ33ဦးလည်းတေဆုံးပြီးစာတင်ကြောင်းနော်ပြည်နေများလည်းပျက်စီးသွားတယ်လို့သိရပါနော်ကြည့်ဦးလက်နက်ခဲရနေကတော့ဒီဟာတွေပဲဖြစ်ပါတယ်နော်200ကျော်ဆိုတော့လုံးဝကိုမနေဘူးနော်လုံးဝကိုစိတ်ကျင်းနေအားရဖို့ကောင်းတယ်နော်ကျွန်တော်နဲ့တနေနော်ပင်လယ်ဘူးမြို့ကိုတဲ့ NGO ကဝေးဝင်ကြည့်တော့ဦးရင်မွန်ကရောက်ရှိပြီးနော်အမျိုးသားရင်ရွက်ရဲ့ဆိုးရကကွေရဲ့ဝင်ကြည့်ချုပ်ဌာနပြည်ထောင်စုဝင်ကြည့်နော်ဦးရင်မွန်ဟာတဲ့မြို့သိမ်းတိုက်ပွဲအပြီးနော်နေရကြမှာအဲ့ဒီမြို့ကိုရောက်ရှိခဲ့တယ်လို့နော် NGO ကနေနော်ထုတ်ပြန်ထားတဲ့ဆိုတဲ့တရင်လေးပဲဖြစ်ပါတယ်နော်ကဲလုံးဝကိုလေးစားဖို့ကောင်းတယ်နော်ဟိုဘက်ရက်ကကဘောမရီရဲ့စစ်ခေါင်းဆောင်တွေနဲ့ကလုံးဝကိုတချားစီပဲနော်တကယ်ကြည့်အောင်ဒီမှာနော်လုံးဝကိုလေးစားဖို့ကောင်းတယ်နော်သူသွားတဲ့နေရာတွေသူသွားလို့ရတဲ့နေရာတွေကတော့ရောက်အောင်ကိုသွားပြီးတော့เนาะအားပေးစကားတွေသွားသွားပြောရဲဆိုတာကလုံးဝကိုစိတ်ချင်းနဲ့အားရဖို့ကောင်းပါเนาะဒီမှာဂျီယုံဂျီသားမှာလည်းပင်လယ်ပူမှာလည်းเนาะတင်းစီရမရဲ့လက်နက်ခဲရနေเนาะလုံးဝကိုစိတ်ချင်းနဲ့အားရဖို့တရင်နေပါပဲเนาะပြည်သူတွေအလုံးလဲစိတ်ချင်းနဲ့အားရကြမလို့ထင်ပါတယ်เนาะကဲဒီမှာလည်းကြည့်เนาะအမခွေးတွေရဲ့ဘိန်းဖြူတွေကိုမီးရှို့ဖျက်ဆီးတာပဲဖြစ်ပါတယ်เนาะဘိုပဲစီကောကခွေးတွေလိုမျိုးအချင်းမယုံဘူးเนาะကျွန်တော်တို့ကပြည်သူတွေရှိမှာကိုအမမီးရှို့ဖျက်ဆီးတာเนาะဘိုပဲစီခွေးတွေဆိုရင်တော့ဒီရာမျိုးပစ္စည်းတွေကိုเนาะသူတို့ကြိုက်တယ်လို့ယူတုံးပြီးမှပဲเนาะဖြစ်စီပါတယ်ဆိုပြီးပြီးတော့နည်းနည်းပါပဲပြပြီးတော့ဟန်ပဲလုပ်ပြတာเนาะညီသားမကောမှမြည်ပြည်သူတွေအားလုံးကိုခေါ်ပြီးတော့ပြည်သူတွေရှိမှပဲရှိုးသွားတာအလုံးဝကိုစိတ်ကျင်းနဲ့အားရဖို့လေးစားဖို့လည်းကောင်းတယ်เนาะကျွန်တော်တို့ကကွယ်ရေးဝင်ကြီးချုပ်ဦးယူမွန်ကတော့เนาะကဲနောက်ဆုံးတရင်လေးเนาะအကျန်းဖက်စစ်ကောင်စီလက်အောက်ခံတဲ့ဇကုံထရန်ဦးဆောင်တော်တဲ့เนาะကချင်ပြည်နယ်ဒေသတည်ထာနာချုပ်ရှိပေါဝါမြို့ကိုเนาะအဓိကကကွယ်ထားသည့်တဲ့အမှတ်2000နဲ့ချဆောင်တရင်ထာနာစစ်နှစ်အတူเนาะတက်စခန်းစုစုပေါင်း၄ခုကိုKIA ကတော့ဦးဆောင်တော်တော်လှန်ရေးတပ်ဖွဲ့များကထက်မှန်တော့တိုက်ခိုက်တိုင်းပတ်ရရှိခဲ့ကြောင်း KIA စစ်ရေးတရင်ကြီးကပြောဆိုထားတဲ့ဆိုရဲတရင်လေးပဲဖြစ်ပါတော့ကဲဒီနေ့ကတော့လုံးဝကိုစိတ်ကျင်းနဲ့အားရဖို့တရင်နေကြီးပါပဲနော်အမှလက်နက်ခဲရနေလဲကျွန်တော်ပြထားပါတယ်နော်ခွေးတီအလောင်းပုံတွေကကျွန်တော်မထားပေးတော့ပါဘူးနော်အမှနောက်မှလည်းခွေးတီအလောင်းတွေများကြီးရှိတယ်နော်ကျွန်တော်အဲ့ဒါကတော့ဖြစ်လိုက်ပါတယ်နော်ကဲလက်နက်ခဲတွေလုံးဝကိုစိတ်ကျင်းနဲ့အားရဖို့တော့ကောင်းတယ်နော်ကဲဒါလေးတွေကတော့စစ်ကျင်းတဲ့အားရဖို့ကောင်းတဲ့တဲ့ရင်လေးပဲဖြစ်ပါတယ်နော်ကဲဒါဆက်တက်ပဲကျွန်တော်တို့စာကြည့်ရမယ့်ဗီဒီယိုလေးကတော့နော်အချမ်းပတ်စစ်ကောင်စီကနော်မင်းရဲ့ NCA မှာသူပါတယ်ပြောသွားတယ်လဲဆိုတော့ကိုကျွန်တော်တို့နောက်ထောင်ကြည့်လိုက်ကြရအောင်နော်ကဲတိုက်ခိုက်မှုများဟာနိုင်ငံရေးအကြောင်းပြပြီးလက်လက်ကင်အချမ်းပဲလောရက်တွေကိုလှုပ်ဆောင်နေကြခြင်းသာဖြစ်ပါတယ်တို့တွင်လည်းပါတီတို့ဒီမိုကရေစီဓာညပေါ်မှာရှောက်ထမ်းပြီးပြည်တော်စုကြီးကိုအထူးတကွတည်ဆောက်ကြဖို့တဲ့တတိတခြားရတ္တိလူစိတ်ဘုရားရှေ့တန်းတင်လာကြတော့ကိုလည်းတွေ့ရှိရပါတယ်ကျွန်တော်အနေနဲ့လက်နက်ကိုင်အကြမ်းဖက်တန်းဆူမှုတွေပေါ်မှာလက်လျောဖြည့်ရှင်ပေးသားမှာမဟုတ်ဘူးဆိုတာလည်းပြောချလိုပါတယ်တမ်မတော်နေနဲ့သူကမြန်အ
macam ni tahun yang dulu aku ni baru ada. Lusa ni lusa dah hari gula, tambah sangat tambah pita jauh. Jadi macam ni ni, macam betul hari ni tahun cakap makan ya, tadi bija boleh, jadi ni ni tambah TV jauh jauh balik. Tu kan macam ni, jadi orang ni kan, di muka si suah ojo dek kalam yang mah, kita lulu amnya suha, di muka si ni darah apa ni, di muka si hiji muka ni, alam bunyi je pita gula, bersih ya balik. Demokrasi ini jemu sura, dulu jen domo, apa lah ya, luar sana dia tu, biru berkah lomu, macam pe pasang muri kah ni, siang siapa, yang jahne ni ne pasang ni pade sura tu, emen tu tu, semua jabo lupa le, ni mana ngai, dunia jemu, demokrasi sura datang kalah mah, takharu kah, ni mana tamai deh kah lu, ada mah dahri bama, yoji kuzang bu lomu jen lu jau. Tapi bahanari sungguh kaya tu lo. Macam mana tinggi ya me? Pilihan juga ceri gula. Adakah gua baca segera? Baca mana sahaja. Nengah raya tahu yang jago, tangsang gua yang jaga jare. Asalnya anak bandar ke asa. Demokrasi jenis ni gua lemah sah, jenuh kerja barai. Gua nengah gua, di sana, di ni ane le, nengah dah mian kata, tiba ke, mian tu bambu mulu mian le, pesi ni cime. Okay, dia cakap sekarang si pelajar ni kan, mungkin nasi jualan siapa, no, jualan mian cuma tebi bau, no, jadi jual lupa, no, tu bila fakoh cik esok ni pido ni le, dora tu bila aku tu mian ni masuk lupa, no, pido ni le, no, ada nak mana, no, ada kesan apa tapi CD yang bujuk tempat lepas siang ni jualan, caya umat seron, no, jualan mian cuma pelajar bau, no, kena tengok video, no, ngambung kan, no, belum ni lama ni tempat lepas jualan tu cik sulai caya, no. Tiba ni saya dah tengok, tiba ni suka ni belum belum bau, belum belum caya, ni mana lepas ni makan ni ya, tak kubur, no, tak kubur. Tiba terai nama aku, no, jenolai kan ada dekat, jenolai lebih sesi makan, jenolai bosan lah. Tiba terai nama, tercium topi tu ludu di bawah, no, tercium topi tu ludu di kah. Tiba terai nama mulai jadi sedap masih lalu le, jenolai le bosan bi sedap tiba mah, biar siang lalu belum nyaru lah asal dia, no, amu tu milih di bawah, tercium amu tu milih di mubi lo. Jaga dah dah mana orang mau kuya, terus kah. Keling kecil ni. Sedap pun macai dah, leter susah, outdoor sah, paulu beda, sanggup biri di dalam macai dah. Minu bau mana ya? Dua CV dah, tahu dah mana biola. Nanti dah aku terus dekiran, nampu dua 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 dah le aje mana. Tambah royet tambah aku naal le lah le, pido dia macam si. Tapi macam adi lu aje ni biola, tambah roga, no tambah roga, nengah gongzong ni, no tambah roga gongzong ni, no. Di laut pi le, di tiwar le, asli si pi lah le, cerita doh le, drone le, jadu le, anjir omian le, aku tangan di jawab lah. No, di la orang ni yang lagi orang tua ramai, ada ni yang tuh ni, di orang ni ada ni ni ulai, malu. Oh, nak tahu dia time tu ulai dua aje, bujuk aku ni nara, mana? Siapa kan ni aku macam tu, aku tu curu curu ni. Cium no. Kau ada siapa ni ada nyuwah jangan ni, aku macam siapa time ni kau time ni ya. Aku join ni low men, tuan ni kau ada time ulai, kau tahu ulai, tuan bo, tuan bo, ubi mana tu? No, dia time ulai lu mahu, dia biasa. No, kau sih dah tu lah, aku pun pengsan ni. No, kau yang kong dong ah, si dong ni mana,乌 di 哪, jono lu kau mai kaya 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 mai kong ni de. Anak ni, awak sih si dah, si dah tu lah, tu lu mah bahaya biar biar biar, tu sah dia tu lah, tu lu tu dia dah ni mah, time ni lu lu tu lah, tu lu si mah, si dia ni jangan lu dah lah. No, aku kena lu ngaji lu, NCA malu ni, ni NCA ni jang. No, yang tu ko, tu pun ko, yang aku mau jauh aku cek utai tu lu mau pilih ni lah. Okay, tu biar no. Ni NCA ni. No, bahaya dia bau dah mahu. Ansi ansi aku, siapa orang yang aku kumi, ha? Biar dia main lor, semua yang biar yang luai ke le no. Selama ini sekurangnya ni ka, cawu aku ada ni ma, tersesat cawu ni orang na, di kau ni ku. No dia cakap le naga yang tanya tu tu bau M D A T N A A ku. Cawu ada ni ma, tanau tanau kan raya ni je, ni pun le jauh kau main lor, kena ansi ni lom ni le. Tangkau jauh tak iman aku kau ni. Okay. Nasi aku sisi ni asal aku selama ini nasi aku ni ni mac. Cawu atau itu dah ni mac. Cawu naik naik lah. Kau yang cawu ni lah. Cawu atau itu dah ni mac. Kepala macam itu no. Alam mana? No. Ada orang baru ada semua biro. Tempat orang dah ni. Tempat orang ambil dah tu. Kau yang ada kain aku. Mengenai aku ambil dah tu. Mengenai mana di lalu lalu ni dah. Oh. No. Biasa lah. Ayo. Jadi orang lagi jauh je nak tangkai mana? Tangkai aku yang tu kan? No. Di bawah biar ni. Lomi ni jauh lagi. Jadi biar ni. Aku ini anak tua biru mana, nang jolo, nang biru itu ini aku kacang kacang ni mama kain dulu lah, ini bawa nasi tu jadi aja macam itu. Aku lo,
เนาะกองปิวนี่อาจารย์นี่ตรงนี่ได้อโพจีนี่ตรุตัดนี่จ่าวาโลญาญีนี่จ่านี่อ๋อเนาะติติงาโลติติเลโลบอโลดาเนี่ยโทชะไปไล่โลออกฉิตัมมโรดาเนี่ยญาญีจ่านี่ได้เฉยมาเนาะขะมายโลว่า NCA โลโลโซกาเยดีโลโลเนาะบางามโหดะจีเยโลมาบอโลงเวดีมาละกุดีเนาะเอ้บ่เปียဟုတ်လုတ်ပိုင်ဝင်ရှိတော့လေလုတ်ကြပါเนาะကျွန်တော်တို့တော့နိုင်ငံကိုချိန်တဲ့တိုင်းချိန်တဲ့စိတ်နဲ့เนาะကိုယ့်ရဲ့အန်နေဘယ်နဲ့ငပိကျော်စားအောင်လည်းမသိဘူးเนาะငပိကျော်လေးပါလာပို့ကြအောင်တကယ်တော့ပါသွားရင်တော့เนาะအဲ့တော့တောင်းခံเนาะ10လပိုင်း29ရက်နေ့ကတနှစ်ပြည့်မှာတနှစ်ပြည့်မှာเนาะဒီကောင်လေးဇော်ဘုံရပြောပြီးပြီเนาะဇော်ဘုံရပြောတယ်เนาะကြိုပြောခဲ့တယ်เนาะအေးလောက်တာမလောက်တာခင်ဗျားတို့အပိုင်းเนาะဒီလူသားတယောက်ရဲ့တန်ဖိုးကိုခင်ဗျားတို့တနေ့နားလေနေဟုတ်ခင်ဗျားတို့ဟိုမရောက်ဒီမရောက်កောင်းနေတာနားမလဲတာတက်မတော်ရဲ့အနှစ်ကိုတမရော်ရဲ့အရေးအသွေးကိုတမရော်သားစိတ်ရှိတဲ့လူတွေကျွန်တော်အကုန်တန်ဖိုးထားတယ်မှတ်ထားခမားတို့လိုအနေချောင်းအစားချောင်းတာပေါင်းညာစားတွေเนาะတာကူးတွေเนาะအားလုံးမဖျဲသီးတွေမင်းတို့ကောင်းနေတာငါတန်ဖိုးနားမလဲငါတန်ဖိုးအခြေခံစစ်တီမိသားစုတွေအကုန်နားလေတယ်မှတ်ထားကဲဘိုဇဘိုဟင်းကတော့เนาะ NCA တွေဘာမှတုံးဆောက်လို့မရဘူးသူကိုယ်တိုင်ပြောတာเนาะကြည်ုံနင်းတို့ဘောမကိုယ်တိုင်ပြောတာเนาะမင်းတို့ဘောမတွေတော့မယုံမတော့เนาะငါတို့တိုင်းရင်းသားတွေကဘာလို့ယုံနေတော့မှာလဲเนาะကဲဒါလေးပဲပြောချင်ပါတယ်เนาะပြည်သူတွေရောဘာလို့ဆက်ပြောချင်လဲလဲဆိုတော့ကတော့ခေါင်းပေါ်မှာရေးသွားပြပါလို့ပြောချင်ပါတယ်เนาะကဲတဆက်တဲ့ပဲတိုက်ပွဲတွေရှုံးလာတဲ့အမြင်အောင်เนาะဘယ်လိုမျိုးတွေအုံနေမလဲဆိုတော့ကိုဆန္ဒထောင်ကြည့်လိုက်မယ်เนาะတိုက်ပွဲတွေပြင်းထန်တဲ့နေရာတွေကတော့တောင်ခမ်းတကယ်ကျွန်တော်တို့ရဲ့တမိုင်းဝင်ပုံကိုတွေတရှိရဲ့တောင်ခမ်းနောင်ချိုမြို့နဲ့တောင်ခမ်းအေရီးယားမှာတိုက်ပွဲတွေကကျွန်တော်တို့ပုံမှုပြင်းထန်လာနိုင်တဲ့အခြေအနေတွေရှိတယ်လက်ရှိမှာဂျပန်တမားတွေကသူတို့ဒီတက်ရွှေ့ပြောင်းမှုတွေပြုလုပ်အဒီဘောအဖွဲတရားကျွန်တော်တို့သိကြတာကတော့ဒီတောင်ခမ်းကိုလာပြီးအားစုမယ်အားယူပြီးတော့သူတို့တိုက်မဲ့နေတာတွေရှိတယ်။နောက်ထပ်တနေရာကတော့ကျွန်တော်တို့အန်ယူဂျီအုပ်စုတွေကတော့သခိုင်းတိုင်းထဲမှာရှိတဲ့အမျိုးတွေကိုသူတို့ပြန်ထပ်ပြီးတော့တိုက်ခတ်ဖို့အတွက်သူတို့ဆက်လုပ်နေပြီ။တနေရာမြေကျွန်တော်တို့ပင်လယ်ဘူးကိုသူတို့ကရသွားပြီ။ပင်လယ်ဘူးကိုရသွားတဲ့နောက်ပိုင်းမှာအင်းတော်ဘက်ကိုထပ်ပြီးတော့သူတို့တိမ့်ပိုက်နိုင်ဖို့အတွက်အင်းတော်ဘက်ကိုသူတို့တက်တယ်ရွှေပြောင်းမှုတွေပြုလုပ်နေလို့သိရတယ်။အင်းတော်ဘက်မှာတော့ကျွန်တော်တို့များမကြပြီကာလမှာပုံမပြင်းထန်တဲ့တိုက်ပွဲတွေဒါဖြစ်လာနိုင်တဲ့အခြေအနေတွေရှိပါတယ်။နောက်ထပ်တစ်ခုကတော့ကျွန်တော်တို့မောင်တော်မောင်တော်နာခကငါနာခကငါမှာတိုက်ပွဲတွေကတော်တော်လေးကိုကျွန်တော်ပြင်းထန်နေပါတယ်ကျွန်တော်ဒီညမှာတော်တော်လေးကိုပြင်းထန်တယ်အပြင်းထန်ဆုံးကာလတွေရောက်နေတယ်လို့ကျွန်တော်တို့ပြောရမှာဖြစ်ပါတယ်ဂွားမြို့နယ်ဧရိယာဘက်မှာလည်းကျွန်တော်တိုက်ပွဲတွေကပြင်းထန်နေပါတယ်နောက်တစ်ခုကကျွန်တော်တို့ကြာရင်စစ်ကြီးဘက်မှာဆိုလည်းပဲအနံကွင်းပြူဘက်မှာလည်းတိုက်ပွဲတွေပြင်းထန်နေပါတယ်ဒါကကျွန်တော်တို့ဒါတိုက်ပွဲတွေပြင်းထန်တဲ့နေရာတွေကိုတင်ပြပေးတာဖြစ်ပါတယ်အဲ့တော့အလားတူပါပဲကျွန်တော်အခြားသောလွတ်သွားတဲ့နေရာတွေလည်းရှိနိုင်ပါတယ်တော့နောက်ထပ်ကတော့ကျွန်တော်တို့ဒါပန်ဝါပေါ့ပန်ဝါဘက်မှာကချင်အထုဒေသတက်ပန်ဝါဘက်မှာလည်းတိုက်ပွဲတွေကပြင်းထန်နေပါတယ်ဒါကကျွန်တော်တို့တိုက်ပွဲတွေပြင်းထန်နေတဲ့နေရာကိုတင်ပြပေးတာဖြစ်ပါတယ်ရေပြည်သူတွေအားလုံးတော့ကျော်စုကတော့တိုက်ပွဲတွေဖြစ်တဲ့နေရာတွေကိုအကုန်လုံးပြောသွားပြီးပြီနော်ကျွန်တော်ဒီဗီဒီယိုလေးထည့်ပေးရတဲ့ကျွန်တော်ဒီဗီဒီယိုလေးကိုကျွန်တော်ထည့်ပေးရတဲ့ချင်းရဲ့အကြောင်းလေးကတော့နော်သူရမျိုးအော်ထားတဲ့နေရာတွေကမကြခင်ဆိုအော်တော့မဲ့နေရာတွေပါနော်ကျွန်တော်တို့ပြည်သူရဲ့ဘော်တွေကတိတ်ပိတ်ရမလို့ရမဲ့နေရာတွေမလို့ပါနော်ကြိုတိထအောင်လို့တော့ကျွန်တော်ထည့်ပေးရချင်းပဲဖြစ်ပါတယ်နော်ဟမ်ဝန်တစီရလေးနော်ကြည့်အားလုံးပဲအကြံဖက်စစ်ကောင်စီကနော် NC လောက်တဲ့ကိစ္စနဲ့ပတ်သက်ပြီးတော့ဘယ်လိုမျိုးတွေတုံ့တက်မှာလဲနောက်ပြီးကျတော့မင်း online ပြောသွားတဲ့ဟာတွေကိုနော်ဘယ်လိုမျိုးတွေတစ်ချက်ချင်းပြန်ထောက်ပြမှာလဲဆိုတော့ကိုကျွန်းတို့အဆုံးထင်သားဆောင်လိုက်ကြရအောင်နော်ဒါ NC ကိုနှစ်ပြည့်ဆိုပြီးတော့ဒါမင်း online ရဲ့ခေါင်းကတန်းပြောဆိုမှုတွေကိုကျွန်တော်ဒါရုပ်သံဖိုင်ကြည့်လိုက်ရအောင်နော်အဲ့နဲ့ပတ်သက်ပြီးလဲဒါအချက်လက်ကလေးမှတ်ထားသေးတယ်အဲ့တော့ပထမဆုံးဒီ NC ကိုနှစ်ပြည့်ဆိုပြီးတော့မင်း online ထွက်ပြောရတဲ့ပတ်သက်ပြီးတော့ပထမဆုံးအခုရဲ့အမြင်ပဲကျွန်တော်အရင်မေးရမှာပဲအဲ23မိနစ်ကြာတယ်ဗောနော်ဒီကောင်ပြောလာတဲ့ဟာအပြည့်ဆုံး23မိနစ်ကြာတယ်ဒါတွေလိုက်နားထောင်ကြည့်ပထမဆုံးသတိထားမိတာကဒီကောင်မင်းအောင်လာရဲ့ရုပ်ကအရင်ထပ်ပို့ပြီးတော့ကြက်တီတုံးလာတယ်ဟာတော်ဆိုးနေမမတကယ်ညကြည့်ကြည့်လိုက်အသိတာကွာတိလာဟိုလုံးဝဟိုမျက်လုံးမျိုးမျက်စံမျိုးပုံစံဖြစ်လိုက်မျက်လုံးမေးမေးနဲ့ဖြစ်သွားလိုက်ဗောနော်ဟိုတော့ကနာမငြိမ်းတဲ့ပုံစံမျိုးအဲပြီးတော့ကျတော့ဟိုစကားတွေပြောတဲ့ခါမှာအဲ့လိုရှာတွေလိုက်တာမျိုးတွေအဓိကသတိထားမိတယ်အဲအဲ့လိုမျိုးဟိုဘယ်လိုပြောရအောင်တချို့ဟာဆိုရင်ဟိုဖောက်ဖြက်ဆိုရင်ဖောက်ဖက်တွေပါဖြစ်နေအဲပြီးရင်ဒါအကျန်းဖက်ဆိုရင်အကျန်းဖွတ်တွေပါဖြစ်နေတော့ပြရပါလေဟိုမလွဲမချောင်ဆိုမလွဲမချောင်လို့ပါဖြစ်နေအကူကပြန်မယ်ကျွန်တော်လိုမျိုးအဲအဲ့လိုမျိုးဒါကြောင်ကတန်းဖြစ်နေတာမျိုးတွေကိုပဲဒါသတိထားပြီးတော့တွေ့မိတယ်ဗောနော်အဲ့မှန်ကျွန်တော်ပြောချင်တာလေးရှိရပထမဆုံးဗောနော်အဲသူ့ဗီဒီယိုကိုကျွန်တော်စကြည့်လိုက်တယ်ဗီဒီယိုစကြည့်လိုက်တော့သူဘာပြောလိုက်လဲဆိုတော့ဒီမဲအောင်လိုင်က NCA စာချုပ်ရှုပ်ပြီးတော့ဒါ၃နှစ်ကြာတဲ့အချိန်မှာဒါနိုင်ငံဖွံ့ဖြိုးတိုးတက်ဖို့အတွက်ဒါအမှန်တကယ်လိုလားတဲ့စိတ်နဲ့တဲ့သူအနေနဲ့ဒါစစ်တပ်ကနေပြီးတော့တစ်ဖက်တည်းအပြစ်ခတ်ရစဲပြီးတွေလုတ်ပေးရတာရှိတယ်ဆိုပြီးသူကပြောလာတယ်ဒါဗီဒီယိုဆက်ဆံခြင်း intro မှာပေါ့နော်ပြီးတော့ဒီငင်းငင်းရေးအတွက်လည်းပေါ့နော်ဒီငင်းငင်းလမ်းစဉ်ဖြစ်တဲ့တွေးဆိုဆွေးနွေးမှုတွေကိုလည်းဒါဖိတ်ခေါ်ခဲ့တယ်ပေါ့နော်အဲ့မှကျွန်တော်သွားတွေ့ရပါလဲဆိုတော့ဒါကျွန်တော်နဲ့မိတဲ့လက်လက်မိတဲ့ဥစ္စာကိုပဲကျွန်တော်ပြောမယ်ပေါ့နော်အဲ့မှကျွန်တော်ဒီအကြောင်းတော့ကျွန်တော်တင်ရတာဆိုရင်သူတို့ဘာပြောလဲဆိုတော့ဒီ AA ကိုပြောတာပေါ့နော်အဲ့သူကဓမြအဖွဲ့တတ်တာဆိုပြီးကျွန်တော်တက်ထဲမှာတင်ခဲ့ရတာပေါ့အဲ့လိုမျိုး
အဲ့လိုမျိုးဆွဆွဲပြီးတော့ဗောနော်ပြီးရင်တောင်းရမ်းသူအဲ့လိုမျိုးပြောခဲ့ရအဲ့နောက်ပိုင်းမှာဒါ2019လောက်ဆိုရင်ကျွန်တော်လင်းမုံတွေပဲတွားချိန်ပြီးပြီအင်အားတော်တော်ကြီးလာပြီအေးကလင်းရင်ဆိုလို့ရှိရင်ဘုံမိုးရွာတာကို तू မနိုင်ဘူးအဲ့တော့မနိုင်ဘူးတက်ကတက်ပြတ်တဲ့အနေဓာမျိုးဒီဖြစ်တာဗောနော်အဲ့ဒီအနေဓာမှာဒါ AU ပထမဆုံးတော့ तू ဒီတောင်းရမ်းသူဆိုပြီးတော့ဆွဆွဲတယ်နောက်ပိုင်းကျတော့ဒီဖိတ်ခေါ်ပါတဲ့အစင်ကြီးရောက်လာတယ်အဲ့လိုပုံစံမျိုးပဲကျွန်တော်တွားကြည့်လိုက်လို့ရှိရင်အဲကျွန်တော်ရှေ့ကဖြစ်စဉ်တွေကျွန်တော်ပြန်ကြည့်လိုက်လို့ရှိရင်တို့ပထမဆုံးအဲ့ဒါဆွဆွဲနှိမ့်ချတယ်ပြီးသူတို့မနိုင်တော့ဘူးဆိုလို့ချင်းငញ្ញဲရေးလာပါဆိုတဲ့ဖိတ်ခေါ်မှုမျိုးလို့ဒါကျွန်တော်တွားတွေ့ရတယ်ဗောနော်ပြောမယ်ဆိုရင်ဗျာဟိုအလဲထုတယ်လက်နက်ကင်ချင်းအလဲထုတဲ့နေရာမှာအင်အားနေနဲပါတယ်ဆိုပြီးသူတို့ဖိနှိပ်တယ်မနိုင်တော့သူတို့အနေနဲ့ဒါငញ្ញဲရေးဆိုတဲ့ပုံစံမျိုးဖိတ်ခေါ်လာတာကိုကျွန်တော်လက်ရှိခင်ချင်းမှာကျွန်တော်ဒါကိုမြင်တွေ့ရအောင်အဲ့ဒါအဲ့ဒီကစစ်တပ်ကွာဒီလားငါတို့တွေကမသိလို့ဒါမသိတာဗောနော်သတိမထားမိရဗောနော်စစ်တပ်တိုက်တိုင်းမနိုင်ဘူးကွာတကယ်တမ်းပြောရင်ဒီလားဟိုနိုင်ရတဲ့တိုက်ပွဲဆိုရင်တော့မှဒါစစ်စင်ရှုံးမြတ်ပြန်ကြည့်မယ်ဆိုရင်အရန်ဒါအရှုံးကအရန်ကြီးတာပေါ့နော်အဲ့ဒါရှေ့တခြားလုံးပါလေအဲ့တိုင်းပဲသူတိုက်တဲ့အဖွဲတိုင်းကသူမနိုင်ဘူးမနိုင်တဲ့အခါမှာမနိုင်တော့ဘူးဆိုရင်သူအနာတောင်းလာအဓိကတော့အနာတောင်းလာငါတစ်ဖက်သက်အပြစ်ခတ်ရစဲရွာနောက်ဖက်သဘောတူအပြစ်ခတ်ရစဲရမဟုတ်တစ်ဖက်သက်ပဲငါရှော့ပေးလိုက်ပြီနော်ငါအပြစ်ခတ်ရစဲလိုက်တယ်နော်မင်းတို့မလုံနေတော့နော်ပြီးရင်မင်းတို့လာဆွေးနွေးတော့နော်ဆိုတဲ့ပုံစံမျိုးပေါ့နော်အခုလည်းဒီသဘောမျိုးလိုပဲမြင်တာပေါ့နော်ဒါပြီးရင်ပြောရစီရတာနိုင်ငံမှာဖြစ်ပေါ်နေတဲ့အခုလက်ရှိပြည်ပခတွေအားပေါ့နော်ဒါနိုင်ငံရေးအမြင်မတူလို့ဖြစ်လာတာဆိုပြီးတော့သူကပြောအိမ်ပဲမရှိတာကွာဒီလားဒီကောင်အာနာယူလို့ဖြစ်တာလေဒီကောင်အာနာသိန်းလို့ဖြစ်တာလေဟုတ်တယ်မလားဒီလိုမျိုးတွေဖြစ်တယ်ဆိုတာအဲဒီကောင်ဒီလိုမျိုးလောက်ရက်ကိုလှုပ်လိုက်လို့ဒါအခုပြည်သူတွေကဒီတော်လိုင်းတက်ခွဲတွေဖြစ်လာတယ်ဒီလိုမျိုးပြန်ပြီးတော့တုံ့ပြန်လာတယ်အစပိုင်းကာလမှာအဲ့လိုမျိုးတော့မဟုတ်ဘူးတောင်းဆိုခဲ့တာပဲလေနော်ဒါဆန္ဒပြပြီးဆန္ဒထုတ်ပေါ်ပြီးတော့တောင်းဆိုခဲ့တာမျိုးရှိအဲ့တော့ဒီဟာပေါ်မှာ तू ကနိုင်ငံရေးအမြင်မတူလို့ဒီပြည်သူတွေကပဲဒီဒါနိုင်ငံရေးအမြင်မတူလို့ဆိုတဲ့ပုံစံမျိုးကို तू ကလွှဲချပြီးတော့ပြောသွားသေးတယ်အဲ तू အဖွဲကောင်းတယ်ဆိုတဲ့ဟာကိုအမွန်းတင်ပြီးတော့ तू ကလှုပ်တင်လှုပ်ထိုက်တာပါလှုပ်တာပါဆိုတဲ့ပုံစံမျိုးပြောသွားသေးတာပေါ့နော်အဓိကတော့ဒီဥစ္စာတွေကို तू အခုလည်းပြန်ပြီး तू ပြောထားတာနိုင်ငံရေးနည်းနဲ့ပဲဖြည့်ရှင်းသင့်တယ်ဆိုပြီးတော့လေတန်းအပြောင်းလာပြန်ပြီပေါ့နော်အဲဒါကလည်းပြောရရင်တော့ခုနအကြောင်းအရာနဲ့ဆက်မယ်ဆိုရင်ဒီကောင်အခြေအနေမကောင်းဘူးအဲဒါမျိုးပြန်တွက်လို့ရတယ်ပေါ့နော်ဟုတ်တယ်ဟိုတခြားတော့ကျွန်တော်ဝေချီချီဝေးတွေသွားမကြည့်တော့ကျွန်တော်ဒီလက်ရှိကျွန်တော်နဲ့မိတဲ့လက်နက်မိရဲ့ဒါအဖြစ်စင်လေးပဲကြည့်ရမယ်ဆိုနွေဦးတော်လိုင်းကြီးပေါ့နော်အရှိမဲ့တို့ဘလိုတွေဖြစ်ခဲ့ရဲ့ဆိုတာဒါကျွန်တော်လက်လက်မမိရဲ့အတိတ်ဒါလေးကျွန်တော်သွားတွေ့ရတယ်အခုနွေဦးတော်လိုင်းကြီးတခြားဘာမှမကြည့်နဲ့ဒီကောင်အာနာယူလို့ဒီလိုဖြစ်ရရဲ့ဆိုတဲ့ဥစ္စာကိုကျွန်တော်သွားတွေ့ရတယ်ပေါ့နော်နောက်ရှိသေးရဲ့သူကဒီရှေ့ကရခင်ပေါ့နော်ဒီဒုတိယအကြိမ်ဒါဒီမိုကရေစီအစိုးရတည်တော်ဆန်းစုကြည်ဥစ္စာနဲ့အစိုးရကိုပုတ်ကတ်တာရှိသေးရဲ့မြန်မာနိုင်ငံရဲ့ဒုတိယအကြိမ်မြောက်ဒီမိုကရေစီအစိုးရတက်တန်းကာလမှာလဲဒါတချိန်လုံးကမြမသမိုင်းတွေကလို့တိုင်းနဘာသားတွေပေါ်မှာယုံကြည်ကိုးစားမှုလွန်ကဲတာကြောင့်နဲ့တိုင်းပြည်ဘန္ဓာတွေဆုံးရှုံးခဲ့ရတယ်။အဲနံပါတ်၁ရက်သူဆွဆွဲတာနော်။နောက်တစ်ခုကပြည်တွင်းရေးလှုပ်ဝှက်ချက်တွေလည်းအလွယ်တကူပေါက်ကြားတာတွေ့ရတယ်ပေါ့နော်။အဲ့မှဆိုရင်ဒါကျွန်တော်ကြားသိခဲ့ရဆိုလို့ရှိရင်ဒါအရင်ဒေါ်ဆန်းစုကြည်အစိုးရလက်ထက်မှာဒါအမေရိကန်ကိုဒါဒေါ်လာတွေအပ်ထားတာရှိတယ်။အဲ့ဒါတွေကလည်းဒါကြုံမြင်လို့လို့ကျွန်တော်မြင်တယ်။ဘာလို့လဲဆိုတော့တိုင်းပြည်ဒီလိုဖြစ်သွားပြီလို့ရှိရင်ပြည်နယ်ထူထောင်ရေးကာလမှာဒါတွေပြန်သုံးမှုဆိုတဲ့ရည်ရွယ်ချက်ရှိမယ်လို့ကျွန်တော်မြင်တယ်ပေါ့နော်။နောက်တစ်ခုကကျွန်တော်ဒီ walkie talkie သုံးတာတွေသူကဆွဆွဲကြတာ။အဲလက်ရှိဆိုလို့ရှိရင်ဒါစစ်တပ်ထံမှာဆိုလဲသုံးကြတယ်ဗျာ။သုံးကြတယ်။ဒါဆိုဒေါ်သန်းစုကြည်ဆိုရင် तू ကအစိုးရတည်ရဖြစ်တယ်။ဘာသုံးလုံး तू ကစစ်တပ်ကလိုက်ပြီးကန့်ကွက်ပိတ်ပင်နေတာ။အဲ့တော့သူတို့ပြောတဲ့အတိုင်းမလုပ်တဲ့အနေထားမှာသူတို့ဒီလိုဆွဆွဲလာကျွန်တော်တွေ့ရတယ်။ပြောမယ်ဆိုရင်ကျွန်တော်အနေနဲ့ကလေးကွက်တွေလိုပဲကျွန်တော်ပြောချင်တာ။ဒါဟုတ်တော့ဗော။အဓိကတော့အဲ့လိုဟိုဆွဆွဲခဲ့တဲ့ဟာတွေအကုန်လုံးကိုပြန်ကြည့်မယ်ဆိုရင်အဲတော်တော်များများကဟိုငါတည်းမတူငါရန်တူပြီးရင်ငါစိတ်ဆိုးလို့ငါအကြိုက်လိုက်မလုပ်လို့ဆိုပြီးတော့လှုပ်တဲ့ပုံစံမျိုးတွေကပုံများရတယ်ပေါ့နော်အဲဒီကခုနလိုကိစ္စမျိုးတွေဆိုရင်အရင်တည်းဒါဟိုဒါဟိုတရားမဝင်ဖြစ်စည်းတစ်ခုအနေနဲ့တုံ့ပြုလို့ဆိုပြီးတော့ဒီလိုမျိုးဆွဆွဲပြီးတော့ပြစ်ပေးတာမျိုးတွေအမှုဒါခေါင်းစဉ်တွေဒါပုံမှန်တွေတက်တာမျိုးတွေပေါ့နော်အဲလိုမျိုးကိစ္စမျိုးတွေပေါ့နော်ဒါတွေအကုန်လုံးကဟိုငါ तू ကြတော့လှုပ်တာအဆင်ပြေတယ် तू လှုပ်တာမှန်တယ် तू များလှုပ်ရင်တော့မကြိုက်ဘူးဆိုပြီးတော့လှုပ်တဲ့ကလေးကွက်တွေလိုပဲပြောအောင်ပါပေါ့နော်အဲပြီးရင်ဒါအဲဒါဟိုပါပေါ့2020ပြည်နှင်းရွေးကောက်ပွဲမှာလေးပေါ့နော်အဲ့အချိန်ကအစိုးရရဲ့မဲမတမာမှုလုပ်ရက်တွေဟာတဲ့ဒါအလုံးအကြီးတန်ပြီးတော့ပေါ့နော်ဒါမမတမိုင်းထဲမှာဒါအစိုးရဆုံးမဲဆက်ကြီးဖြစ်နေအကြံရစ်ခဲ့မယ်ဆိုတာကိုလည်းဒါအားလုံးသိပြီးသားဖြစ်ပါတယ်ဆိုပြီးတော့ပြောတာအားလုံးသိရတာကအဲ့လိုမျိုးမဟုတ်ဘူးဒီအရင်အစိုးရကပေါ့နော်ဒါမေဆုလက်ထက်အစိုးရကဒီလိုမျိုးတွေလုပ်ခဲ့တယ်ဆိုပြီးတော့သူကဆွဆွဲပြင်မယ်တကယ်တမ်းအားလုံးပြည်သူအားလုံးလက်ခံလိုက်တာဘာလဲဆိုတော့မင်းကဘာမှမဟုတ်ဘဲနဲ့မဲမတမာမှုလုပ်တယ်ဆိုပြီးတော့ဆွဆွဲတယ်ဆိုတာကိုပဲလက်ခံလိုက်တာအဲတကယ်မှန်ကန်ရဲ့ဒါနဲ့အဲသူအာနာသိဉ္ဉေလို့အဲဒီအစိုးရပေါ်မှာဒါမဲမဲတမာမှုလုပ်တယ်ဆိုပြီးတော့ဆွဆွဲလိုက်တာလို့ပဲအကုန်လုံးကလက်ခံထားတာပေါ့နော်ဒါကြီးကိုပဲသူကထပ်တလဲလဲပြောနေရဆိုရင်ဒီကောင်ကလေးကွက်ပြောကလေးကွက်ဒါကြီးကဟုတ်လဲမဟုတ်ဘူးပြီးရင်ကိုလို့ရှိမှအများကြီးပြောခဲ့ပြီဒီမဲနဲ့ပတ်သက်လို့ပေါ့နော်ဒီမဲထဲတာပဲဖြစ်မဲစစ်စေးတာပဲဖြစ်ဖြစ်ပေါ့နော်မဲဘုံထိမ့်သိမ့်တာပဲဖြစ်ဖြစ်အဲ့လိုမျိုးတွေတာဝန်ယူခဲ့ဘူးတဲ့လုတ်ခဲ့ဘူးတဲ့သူတွေကဒီဘက်ကိုစီဒီယံလုတ်လာတဲ့ခါမှာဒီစစ်တပ်ကဘလိုမျိုးတွေသူတို့ကိုခိုင်းခဲ့ပါလဲဆိုတဲ့အကြောင်းနေပေါ့နော်တကယ်အမှန်တရားတွေကိုဖော်ထုတ်ခဲ့ပြီသားတချို့ဆိုရင်ဒီ NLD ကမဲလိမဲခိုးလို့ဆိုပြီးတော့သွားစစ်ခိုင်းတဲ့အချိန်မှာတကယ်တမ်းသွားစစ်တော့ကြန့်ခိုင်ရမယ်ခိုးတဲ့ဟာတွေပေါ်လာတယ်
ဒါ2000ပေါ့နော်ဒါဘင်းအောင်စကြဝဠာမှာဒါမဲအမှုပေါ့ဒါမတမာမှုပေါ့2000ပေါ်လာတယ်အဲ့လိုပေါ်လာဟာမဟုတ်ဘူးမင်းတို့စစ်ခိုင်းတာ NLD ရဟာကိုစစ်ခိုင်းတာအခုဘာဖြစ်လို့ဒီရဟာပေါ်လာတော်ပြီမစစ်နဲ့တော့အဲ့ဟာတွေကိုဖုံးပြဖို့လုပ်ကြဆိုပြီးတော့ဒါမျိုးပုံစံမျိုးလုပ်ခဲ့တာတကယ်တမ်းမှာရောင်းပြန်ရင်ပြန်ပြီးဆွတ်ဆွဲနေတာပေါ့နော်ဟာမင်းမဟုတ်တဲ့ဟာကိုဆွတ်ဆွဲပြီးတော့ဒါအရန်တည်တာကွာဒီကောင်အာနာယူလို့ကိုလုပ်တဲ့ဟာမျိုးအဲ့အဲ့လိုဟာမျိုးအတွက်ကိုအခုလိုမျိုးဒါဆွတ်ဆွဲတာကလေးကွက်ကြီးဖြစ်နေတယ်ပေါ့နော်နောက်တစ်ခါဒါဒီခုသူဒါတိုင်းသားဒေါ်လာတက်ဖွဲ့တွေအကုန်လုံးသူထည့်ပြောသွားရှိတယ်။ MND AA DNL ဒီမြောက်ပိုင်းသုံးဖွဲ့ကိုလည်းထည့်ပြောသွားရှိတယ်လို့ပြီးရင်တခြားဒါ KNBB KNDF PNLO KIA KND အကုန်ပါတယ်။စဉ်းစားကြည့်လိုက်မှာတရွာလုံးနဲ့တရောက်ဖြစ်နေတာ။ဟုတ်တယ်။ဘယ်သူမှန်လဲပေါ့နော်။အဲပြီးရင်သူ့ကိုသဘောတူပြီးတော့သူ့ရဲ့လမ်းစဉ်ကိုလိုက်တဲ့လူကမရှိတော့ဘူး။အခုဆိုတဖြည်းဖြည်းခွာလာတဲ့ဟာတွေအများကြီးတွေ့လာရပြီနော်။အဲဆိုတော့ဘလို့ပဲဖြစ်ဖြစ်သူလုံနေတဲ့လောက်ရက်တွေကမှားနေတယ်ဆိုတဲ့ဟာကိုလက်ရှိဒေါ်လာမှာပါဝင်နေတဲ့အဖွဲ့တွေကဒေါ်လာဘက်ချမ်းမှာဘယ်လောက်တောင်များလာတယ်လဲဆိုတဲ့ဟာကိုကြည့်တာနဲ့သိတာစီတယ်ပေါ့နော်။အာဟုတ်တယ်ကိုနောက်ပြီးတော့ကျွန်တော်မြင်တာစီရဲ့အချက်ပေါ့နော်အဲကျွန်တော်မနစ်ကဒါ NCA 7နှစ်ပြည့်7နှစ်ပြည့်တော့ကျွန်တော်မြင်လိုက်ရဆိုဒါ your sit တို့ဘာလို့လာကြတာတွေ့ရတယ်ဒါတခြားဒါ KNU မှာဆိုအငိမ့်စားယူသွားတဲ့ဒါဟိုဟာလာကြတယ်ပေါ့နော်အဲကျွန်တော်လည်းသိရဖက်လဲတကင်းတွေနှုတ်ဆက်ကြတယ်အခုဒီ9နှစ်ပြည့်ကိုကျွန်တော်ပြန်ကြည့်မယ်ဆိုရင်သူနဲ့ဒါဖက်လဲတကင်းပေါင်းပါတယ်ဆိုတော့ဒါ NCA ဟိုထိုးထားတဲ့ဒါ your sit တို့အဖွဲ့တော်မှာဒါပြီးခဲ့တဲ့ဒါအောက်တိုဘာပထမအပတ်တည်းမှာဆိုလို့ရှိရင်ဂျာကာတာမှာသွားပြီးတော့ဒါအန်ယူဂျီနဲ့တွားပြီးတွေ့ဆုံဆွေးနွေးရေးလုပ်နေတာတွေ့ရတယ်။အဲ့တော့သူ့စီမှာကမရှိတော့ဘူး။သူဒီလိုဖတ်ပေါ့။သူကသူခုအောင်ဖတ်ပေါ့။အဲ့တော့သူ့စီမှာမရှိတော့ဘူးကွ။တဖြည်းဖြည်းနဲ့အခွင့်အရေးအကုန်ကခွာသွားကြတယ်။အဲ့ဒါနဲ့ပတ်သက်ပြီးတော့လေဒါတက်ထောက်ခံတဲ့သူတွေကျွန်တော်ဆိုနှစ်ပတ်သတင်းတွေစောင့်ကြည့်တော့အမြဲတွေ့ရတယ်။တက်ထောက်ခံသူတွေကပြောတာငါတို့မှအင်အားမရှိတော့ဘူးတဲ့။ဟိုသူတို့နဲ့ဖက်လက်တကင်းလုပ်ပါဆိုရှန့်တက်ကလည်းတဖြည်းဖြည်းခွာလာတယ်ပေါ့နော်။အဲ့တော့ဒီနေရာတိုင်းမှာသူတို့နဲ့ပေါင်းနေဆိုတာမရှိတော့ဘူး။ကရင်မှာဆိုရင်လည်းသူပြောတာရှိသေးရဲ့။ DKB တို့ဘာလို့ကလည်းတက်နေတာတိတ်အဆင်မပြေတော့ဘူးတဲ့။အဲ့လိုပြောထားတာပေါ့နော်။အဲ့တော့ကျွန်တော်ပြန်ကြည့်မယ်ဆိုရင်စတက်နဲ့သူတို့အားငယ်နေပြီပေါ့။ပေါင်းပန်နေပါတယ်ဆိုတော့တပ်ဖွဲ့ရေကိုယ်တိုင်ကသူတို့ရဲ့ဒါဘယ်လိုပြောမလဲသူတို့ရဲ့အနာဂတ်ကိုသူတို့သိလာပြီ။သူနဲ့ပေါင်းရင်တော့ဂျိုးစင်နေပြီဆိုတော့သိလာ။အဲ့တော့တဖြည်းဖြည်းနဲ့ခွာလာကြတယ်။သူတို့အမှန်တရားမြင်လာကြတယ်လို့ပဲဒါကျွန်တော်မြင်တယ်ပေါ့နော်။ဟုတ်ပါတော့။အဲနောက်တစ်ခွန်းကြတော့ရှိသေးတယ်သူကပါလဲဆိုတော့ဒီအနောက်နိုင်ငံတွေရဲ့ခေတ်သစ်ကိုလိုနီနယ်ရှင်းနေတာနေတာတွေကိုတဲ့ဒါပြည်တော်စုဟာတိုင်းရင်းသားအကုန်လုံးအနေနဲ့သတိပြုဖို့လိုတယ်ဆိုပြီး तू ကပြောထားတယ်အဲ့တော့ तू ပြောချင်တာဘု து ပြောချင်တာလဲ तू ကတော့ပြောလားသူကတော့ तू ပြောနေအဲဘာလို့ဆိုတော့အဲ तू ကကြတော့ကျွန်တော် तू ဗီဒီယိုကြီးဘာတွေးမိလဲဆိုတော့တခြားနိုင်ငံအားကိုးနေရနော် तू ကတော့ပြောနေလားတော့ကျွန်တော်မှတ်မိရောနော်ဘာကြောင့်လဲဆိုတော့ကျွန်တော်တက်နေနေတဲ့အချိန်မှာလက်ရှိဆစ်လက်နဲ့ပစ္စည်းတွေပဲဖြစ်ဖြစ်တကုတ်ကအားကိုးစရာရှိ तू ပဲအားကိုးဒါလားအနည်းဆက်ဆိုကျွန်တော်မြင်တွေ့ရတဲ့အလို့စားပြောမယ်တေးယိုရုရှားနောက်ဆုံးအိန္ဒိယတော့ပါသေးတယ်အဲ့တော့ဒီနိုင်ငံတွေကိုပဲအားကိုးနေတာနောက်ဆုံးဆိုရင်ဗျာဒီအခုလက်ရှိမင်းအောင်လိုင်အာနာတိုင်းမှာဒါတရုတ်နှစ်တကူနေဆိုလားမသိဘူးအဲ့လိုမျိုးသူတက်မှတ်ရတောင်လုတ်ပေးမယ်ရုံးပိတ်ရတောင်လုတ်ပေးမယ်အဲ့လိုလုတ်လိုက်သေးတယ်အဲ့တော့ပြောမယ်ဆိုလို့ရှိရင်ဟိုကျွန်တော်ဒီရက်ထဲဆိုလို့ရှိရင်ဒါတရုတ်ပြည်ကိုသွားဖို့ရှိတယ်ဆိုပြီးတော့ကျွန်တော်ကြားသိရတယ်ပေါ့နော်အဲ့တော့ပြောမယ်ဆိုလို့ရှိရင်ဘသူကဟိုဖြစ်နေရလဲပေါ့နော်ဒီဘသူကနိုင်ငံကိုအားကိုးတာဘသူလဲပေါ့ဘသူလဲပေါ့နော်အဲ့လိုမျိုးကျွန်တော်မေးခွန်းထုတ်လို့ရတယ်အဲ့လက်တလောအရှိန်မှာမြင်တွေ့ရသမျှလည်းဒီစစ်ကောင်စီအနေနဲ့ကအိန္ဒိယသူတို့မလွန်ဆန်နိုင်တဲ့အိန္ဒိယနိုင်ငံတွေရဲ့အလိုကြောင့်လိုက်ပါလှုပ်ဆောင်နေတာတွေ့ရတယ်။အဲ့ဒါကဘာကိုပြလဲဆိုတော့သူတို့ရဲ့အင်အားနဲ့ပါမှုလည်းပြတ်တာရောက်တယ်ပေါ့နော်။အရင်လိုသူတို့အရှင်နေမရှိတော့ဘူး။အဲပြောမယ်ဆိုလို့ရှင်ဗျာကြာရှုံးတဲ့နေ့အရှင်နေမှုလို့ပောက်တက်ကြရထားပြောနေအဖိုးကြီးတယောက်လိုပဲကျွန်တော်မြင်နေ။ဟုတ်ပါဘူး။ဒါပေါ့။ပြီးရင်ဒါသူပြောတဲ့ဒါရွေးကောက်ပွဲကျင်းပနိုင်ရေးအတွက်ပေါ့နော်။ပို့ပြီးတော့လှုပ်ဆောင်မယ်။ပြန်အားဆိုင်မယ်ဆိုပြီးပြောသွားတယ်ပြီးရင်တည်ငြိမ်အေးချမ်းမှုရရှိဖို့အတွက်ကိုသူတို့လှုပ်ဆောင်နိုင်မယ်လို့သူကမျှော်လင့်နေတယ်တည်ငြိမ်အေးချမ်းမှုအတွက်ကိုလည်းဒါတကယ်တမ်းပြောရင်တော့ဟိုတကယ်တမ်းပြောရင်အဲ့အချမ်းဖက်စစ်တပ်ကဒီစနစ်ဆိုးကြီးပေါ့နော်အာနာရှင်နဲ့အာနာရှင်စနစ်ဆိုးကြီးမရှိမှပဲဒီနိုင်ငံတည်ငြိမ်ဟုတ်တယ်ပြီးရင် तू ကတကယ်တမ်းပြောရင်ဒီဥစ္စာနားလေနိုင်ငံတည်ငြိမ်ဖို့သူ့အတွက်အခုချိန်မှာအသက်တမျှရေးကြီးနေဘာသူရွေးကောက်ပွဲအောင်မြင်ဖို့သူလှုပ်ချင်တာဟုတ်တယ်ဒါပေမဲ့အဲ့ဥစ္စာကဖြစ်လာမဖြစ်လာမြေပြင်မှာသိရတိုင်းပဲသူကရွေးကောက်ပွဲတွေ NCA တွေဖင်ကုန်းပြီးអော်နေ ਆ အခုကဟိုတမျိုးသိမ်းလိုက်ဒီတမျိုးသိမ်းလိုက်ဟိုကသိမ်းလိုက်ဒီကသိမ်းလိုက်နေတော်လိုင်းအဖွဲ့တွေကပြင်းနေတာတကယ်ပြောရင်သူ့ရဲ့ NCA ကိုဒီတော်လိုင်းတက်ဖွဲ့တွေကဖင်ကြတော့မညက်တော့ဒါပေမဲ့ဘာဖြစ်လို့သူ့မှာခရီးမတည်တာအဲ့လိုပုံစံမျိုးဖြစ်နေတာဖြစ်တဲ့အတွက်အကုန်လုံးကနားလည်လာပြီပြီးတော့ဆိုတော့ငိမ့်ချမ်းမှုအတွက်ကလည်းအခုတကောင်စင်းကောက်တာကိုပဲကြည့်ကောက်နေရတဲ့កောင်တွေကအခုဆိုရင်ဟိုကြီးလန်းတာပြီးရင်အဲ့လိုဟိုလုံးဝမြန်လုံနေရပါတော့နော်မေးပြရတယ်ကော်ဖီတိုက်တာတော့မတောက်ဘူးခုနေကဗီဒီယိုဖိုင်တစ်ခုပို့လာတယ်တရားဟိုကပေါ့နော်ဟာအတိုင်းမအောင်ကော်ဖီတိုက်တော့ပါညာအဲ့လိုဆက်ဆံနေတဲ့ဟာမျိုးသူကလုံးဝအဲ့ရတဲ့အဆင်ပြေပါတယ်ဘာမှဖြစ်ဘူးအဲဒါပဲဘာညာဆိုပြီးတော့သူလိုချင်တဲ့အချက်လေးကောက်ပြီးတန်ပြေးတယ်ပေါ့နော်ပြီးရင်အဲ့လိုအဖွဲတွေကိုဒေါ်လာရင်းတက်ဖွဲတွေကအပြစ်ပေးတာတွေဆုံးမလာတယ်လုံးလာနေပြီအဲ့ကြတော့သူ့အနေနဲ့သူလုံးလို့ရမယ်နေပဲဒီသားကချင်းတဲ့ချင်းလာပြီးတော့ဒီဥစ္စာအောင်မြင်နိုင်စရာအကြောင်းတော့မရှိဘူးဒီထက်ပိုပြီးတော့ဒေါ်လာရင်းတက်ဖွဲတွေကအရှိန်ဟုန်ပြင်းပြနေခုနလိုသူ့ရဲ့ဒီထုတ်ပြန်ချက်တွေသူရခိုင်းစေချက်တွေအကောင့်ထဲပုံနေတဲ့သူတွေကိုဒါပြန်ပြီးတော့ပြင်းပြထန်တုံပြန်တာမျိုးအဲဆုံးမတာမျိုးအေးယူတာမျိုးလုပ်နိုင်မယ်ဆိုရင်သူရအိမ်မက်ကလည်းခုနလိုအိမ်မက်ပဲဖြစ်နေအောင်ပါပဲပေါ့နော်ဟုတ်ကဲတတိုင်းဒီလုံးเนาะရန်ရန်ဝိတ်ရွှမ်းပြီးတော့ဘုံတန်တနတ်တန်စူးညံနေတဲ့အချိန်မှာဒ
တနိုင်ငံတော့အပြစ်ခတ်ရက်စေးငိမ့်ငိမ့်သဘောတူစာချုပ်ကိုနှစ်ပြည့်နှစ်ပတ်လဲဆိုပြီးတော့မင်းအောင်မှန်ရတော့ကောင်းကောင်းကျင်းပတယ်ဥမာနော်အောက်မှာတင်းနံထိပ်တာတမျိုးပြီးတမျိုးစစ်ခွေးတွေရတော့ပုံတော့မယ်အဲ့တော့အဲ့ဒီပွဲမှာသူကစောက်ကြီးစောက်ကြီးထားပြောလိုက်သေးတယ်လက်နက်ကင်ပြီးတော့တောင်းဆိုရတဲ့အရာတွေကိုဘာတစ်ခုမှမလိုက်ရောပဲနဲ့တနိုင်ငံတော့ဆက်လက်စိတ်နေမယ်ပေါ့သူအဲ့လိုပြောတဲ့အချိန်မှာပန်ဝါမအောင်မှာအဓိကကြတဲ့စကမ်းတွေကိုတင်းပြီးတော့ပြန်အေးကတင်းလိုက်ပြန်နော်အခုသူအဲ့လိုမျိုးလိုက်လုပ်ပြီးပြောနေတဲ့အချိန်မှာဘာဖြစ်လာလဲဆိုတော့ကျွန်တော်တို့တော်နိုင်ပဲအချမ်းမှာတော့အောင်ပွဲရထားတဲ့ရဲဘော်တွေရဲ့မြေတွေရှင့်မောက်မှာနေကာဝေးဝင်ကြီးကနော်ကွေးဆင်းပြီးတော့တွေ့ဆုံအားပေးတာအဲ့လိုကြွားတယ်နှစ်ဖက်ကနော်ဒါတော့လုံလုံရင်းအထက်ထက်နဲ့တနိုင်ငံလုံးတွားနေတိုင်းတွားလို့ရတဲ့ကောင်ကနော်အောက်မှာစစ်သားတွေဘလောက်တေးသေးနော်လှမ်းမကြည့်ပဲနဲ့သူလှုပ်ချင်တာတွေသူပြောချင်တာတွေကိုအာနာယူပြီးတော့လှုပ်ပြောနေတယ်အောက်မှာအောက်ချင်အဖွဲ့ဝင်တွေဘလို့ဖြစ်လဲလို့ဘာမှမသိတဲ့အချိန်မှာကျွန်တော်တို့ပြည်သူတော်နိုင်ဘက်ကတော့ဝင်ကြီးကိုယ်တိုင်မြေပြင်မှာဆင်းတယ်နော်ကျွန်တော်တို့တိမ်ပိုက်ရရှိထားတဲ့စစ်မြေပြင်ဒေသမှာပြည်လည်ဘူးတိမ်ပိုက်ရရှိထားတဲ့စစ်မြေပြင်ဒေသမှာတူကိုတိုင်းနယ်မြေကိုကွင်းစင်းပြီးတော့တည်နေတာဘလောက်ခုံပြီးကောင်းတယ်စဉ်းစားကြည့်ဒါပေမဲ့နော်နှစ်ဖက်ဘာကွာလဲဆိုတော့အဲ့ဒါတစ်ဖက်ကလူတွေကအာဏာယူဖို့အလုပ်လုပ်တာတစ်ဖက်ကလူတွေကနိုင်ငံအတွက်အလုပ်လုပ်တာအာဏာယူဖို့အလုပ်လုပ်တဲ့လူတွေကတော့သူ့အာဏာရရေးအတွက်တိုက်တဲတီနောက်ဆုံးနဲ့အကုန်ခင်မုန်းမယ်ဘာဖြစ်တယ်အော်မှာဟောဟုတ်တယ်မလားဒါကြောင့်မလို့ပြောတာမင်းအောင်နိုင်ရလေမင်းအောင်နိုင်နေရာမှာကိုယ်ဆိုလက်တို့ပဲဖြစ်မှာပဲဒါကြောင့်မလို့မင်းအောင်နိုင်ခိုင်းတာကိုလိုင်းလုံးနေတဲ့လူတွေအနေနဲ့အဲ့ဒီအချက်ကလေးကိုစဉ်းစားတတ်ဖို့လိုတယ်မင်းအောင်နိုင်နေရာမှာကိုယ်ဆိုရင်ရောအကျွန်တော်မှားပါတယ်မလုပ်တော့ဘူးကွာလို့ဝင်ချက်ကောင်းမှမှာမှားနေတယ်မှန်တယ်ပဲမှန်တယ်မှားနေတယ်မှန်တယ်ပဲလွဲနေတယ်မှန်တယ်ပဲနော်ဘယ်တော့မှမင်းအောင်နိုင်အရှုံးပေးလို့မရဘူးမှားတယ်မှားတယ်လို့သူဝင်ပြောလို့မရဘူးဘာဖြစ်လို့လဲ तू အဲ့လိုအရှုံးပေးလိုက်တာနဲ့အဲ့ဒီနေရာသူ့တင်နေရောက်ပြီသူရင်တရားမှန်လားဆိုမရဘူးအခုတနိုင်ငံလုံးမှာရှိတဲ့စီးပွားရေးမှန်များအကုန်လိုက်လှုပ်ထားတဲ့အောင်ပြည့်စုံခင်တီးတက်မှစားတဲ့တူရဲ့အမျိုးရုပ်တွေပါအကုန်လုံးပွဲတိတ်မှန်တယ်ဒါဆိုတော့မင်းအောင်နိုင်ကဘယ်အရှုံးလက်ခံမလဲဗျဟုတ်တယ်မလားအရှုံးလက်မခံသူပါလှုပ်နေသူအမိတ်ပေးနေမှာပဲဘယ်အချိန်ထိအမိတ်ပေးနေမှာလဲသူပါစပ်လှုပ်လို့ရတဲ့အချိန်ထိအမိတ်ပေးမှာအဲ့တော့သူခိုင်းတာကိုလိုက်လှုပ်နေတဲ့တူတွေအနေနဲ့အဲ့ဒီအချက်ကိုတော့စဉ်းစားဖို့ကောင်းတယ်ငါတို့ကမင်းအောင်နိုင်အပေါ်အမိတ်ပေးပေးမြောက်လှုပ်နေရတယ်တကယ်အခုကြည့်ရောစစ်မြေပြင်ကိုအဲ့လိုမျိုးမင်းအောင်နိုင်ဘဏ္ဍာခဆင်းမှုတယ်။နော်ရေကြီးတဲ့နေရာသွားတယ်ဖနှက်ရှုံမပေးဘူး။ဟမ်ထိုင်းဝင်ကြီးချုပ်တော့မိုင်းရှုံတဲ့ရေရောထဲမှာဆင်းပြီးတော့ပြည်သူကိုလိုက်လဲတွေ့ဆုံတယ်။မင်းအောင်နိုင်သွားတယ်ရေထဲဖနှက်တော့ရှုံမပေးဘူးလုံကြုံရင်အထက်ထက်နဲ့တူတစ်ခေါက်နာဖို့ရေစစ်သားတွေမှာစောက်လိုက်ကြတယ်။ဒါတော့ထားပါလုံကြုံရင်ထားတယ်ဆိုတော့နိုင်ငံဟိုသူတို့ဘက်ကကြည့်မယ်ဆိုတဲ့ဒါသူတို့ရဲ့ခေါင်းဆောင်ပဲနော်အဲ့တော့တကယ်အောက်ချိန်မှာဖြစ်နေတဲ့စစ်သားတွေကအခုပင်လယ်ဘူးတိတ်ဟန်ထိတယ်နော်တဘုံကြီးမှာအိုးစုတ်ပြတ်တာငတ်ပြတ်ပြီးတော့နော်အခုပန်ဝါတိုင်းခံထိတယ်နော်စုတ်ပြတ်တယ်နော်အခြားဒေသတွေမျိုးစုံတိုင်းခံထိနေတာတစ်ခုပြီးတစ်ခုပဲနော်ဒါတောင်မှသူတို့နော်လော်ဘီကြော်စိုးဦးကဘာပြောလဲဆိုတော့အောင်မြင်စွာစုတ်ခွာလာတာတဲ့ဟာစုတ်ကျိုးတယ်ကွာတိုင်းခံထိလို့ကွင်းပြုတ်ဝပြေးတည်ရတာကိုအောင်မြင်စွာစုတ်ခွာလာတာတဲ့ဟာဖရားကြီးဒီကောင်တွေဘွားမှာဘယ်တော့မှရှုံးမှာမဟုတ်ဘူးလားမသိဟမ်တကယ်တော့အဲ့ကောင်တွေကစစ်သားတွေကိုဒုက္ခပေးနေတာတကယ်စစ်သားတွေကိုဒုက္ခပေးတာ PDF မဟုတ်ဘူးနော် PDF တွေကနောက်ဆုံးသူတို့ဖမ်းမိတဲ့တုံ့ပန်းနေတော့ဘလို့စက်ခံတယ်ဘလို့ကျွေးမေးတယ်ကြည့်လူစိတ်ရှိတာကိုဒါပေမဲ့ဒီစစ်ခွေးထောက်ခံတဲ့ lobby တွေじゃအဲ့လိုမဟုတ်ဘူးအာဘလို့နိုင်နေဘလို့တိုက်နေတက်မှာတော့မျိုးစုံမြှောက်ပေးတယ်အဲ့ဒီမြှောက်ပေးတဲ့အောက်မှာစစ်ဘုံချုပ်တွေကတာယာတယ်တာယာပြီးတော့အောက်ခြေတက်ဖွဲ့ဝင်တွေကိုပေါက်ကက်လုပ်ခိုင်းတယ်နော်အဲ့တော့အောက်ခြေတက်ဖွဲ့ဝင်တွေကိုပေါက်ကက်လုပ်ခိုင်းတော့အောက်ခြေတက်ဖွဲ့ဝင်တွေကဘာဖြစ်တယ်ဟုတ်တိုင်းကတော့ဗောတိုင်းကတော့တင်းတော့ဘလူလေးတင်းဟုတ်တယ်မလားအေးအဲ့အဲ့ဒါပဲအဲ့တော့ဒါကိုသူတို့အဖွဲ့ဝင်တွေအနေနဲ့လည်းသိဖို့ကောင်းတယ်ကဲအားလုံးပဲကြားကြတဲ့အတိုင်းပဲเนาะကျွန်တော်တို့ဖက်ကနေကတော့သူတို့ဘာလို့ပဲပြောပြောဂယုကိုစိုက်ဆရာမလို့ပါဘူးเนาะကျွန်တော်တို့ကတော့လောက်ဆရာရှိရလောက်ပြီးတော့ဒီအချမ်းဖက်စစ်ခွေးတွေအမြတ်ပြတ်တဲ့တိကျွန်တော်တို့တိုက်သွားမှာပဲဖြစ်ပါတယ်เนาะကဲအားလုံးပဲဒီနေ့ရဲ့ဗီဒီယိုလေးကိုဆက်ကြည့်နေအားရကြမလို့ထင်ပါတယ်เนาะအဆုံးထိလိုက်ပါချေချုပ်ပေးကြလို့လည်းကျေးဇူးများကြီးတင်ပါတယ်เนาะနောက်ဗီဒီယိုချမ်းပေးဆောင်ကြမယ်เนาะ